ကျွန်တော်ဒီ video လေးကြည့်ပြီးသွားတဲ့အခါကျရင် Danny ကိုပြင်တာမှာဆရာတစုဖြစ်သွားဖို့ကျွန်တော်အာမခံပါတယ်โอเคအားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့ Mountain ဆိုတဲ့ YouTube channel လေးကလည်းအားလုံးတစ်ခါပြန်ကြိုဆိုလိုက်ပါတယ်ဗျကျွန်တော်ဒီနေ့မှလည်းခိုင်းလို့ပဲမိမိတို့အိမ်မှာတော်နေလက်စစ်ပစ္စည်းလေးတစ်ခုဖြစ်တဲ့ဒီ Dell နီလေးကိုကျွန်တော်ပြင်ပြပေးတော့မှဖြစ်ပါတယ်ဗျာနော်ကျွန်တော် channel ရဲ့အရင် video မှာလည်းဒီ Dell နီနဲ့ပတ်သက်ပြီးတော့ video လေးတင်ထားဖို့ရှိတယ်အဲ့ဒီတော့ကျတော့ကျွန်တော်ရဲ့ဒီ camera quality မကောင်းတဲ့တကူအတန်ပိုင်းဆိုင်ရာကတိုးနေတာဖြစ်တယ်ပေါ့နော်အဲ့ဒီအတွက်ကိုအဆင်မပြေမှုတွေကိုလည်းကျွန်တော်ဒါတောင်းပန်ပါတယ်โอเคကျွန်တော်ဒီနေ့မှကျတော့ကျွန်တော်ဒီ Dell နီ O လေးဒါကျွန်တော်အရင်တင်ပေးပြီးတယ်ပေါ့နော်ဒီမှာ coin ပြတ်သွားတဲ့Danny O လေးပေါ့နော်အဲ့ O လေးကိုကျွန်တော်အခုကြာတော့ကျွန်တော်ဒီလိုမျိုးအပုကွိုင်းspare ဝယ်လို့ရတယ်ပေါ့နော်ဝယ်လို့ရတော့ကျွန်တော်ဒီ video လေးမှာဒီ Danny O တစ်လုံးလုံးပေါ့နော်အစအဆုံးပြန်ပြီးတော့ဆင်းပြပေးသွားမယ်ဒီမှာသူ့မှာပါတယ်ဒီ plug တွေခလုတ်တွေပေါ့နော်အဲ့တော့ကျွန်တော်ဒီ video လေးကိုကြည့်ခြင်းအပြင်ကျွန်တော်ဒီ Danny O တစ်လုံးကိုအစအဆုံးဘယ်လိုပြန်လဲပြင်ဆင်ပြီးတော့တက်ဆင်လို့ရမလဲပေါ့နော်ဘယ်လိုပြန်လဲပြင်ဆင်ပြီးတော့တက်ဆင်လို့ရမလဲဆိုတော့သိသွားမှာဖြစ်တယ်ပေါ့နော်အဲ့တော့တူတူပြောရရင်ဒီ Danny O တစ်လုံးလုံးကိုကျွန်တော်အစဆုံးပြန်လဲပြုပြင်တက်ဆင်နေပေါ့ဗျာโอเคကျွန်တော်ဒီ video လေးကြည့်ပြီးသွားတဲ့အခါကျရင် Danny O ပြင်တာမှာဆရာတစုဖြစ်သွားဖို့ကျွန်တော်အာမခံပါတယ်အဲ့တော့ကျွန်တော် video လေးခိုင်းလို့အဆုံးလေးကျွန်တော်ဒီလိုက်ပါကြည့်ရှုအားပေးပါအောင်ဗျဒီအပူကွိုင်းလေးဒီထဲထည့်မယ်ပေါ့နော်ဒီအပူကွိုင်းလေးကိုထုတ်တာကိုတော့ကျွန်တော်မလုပ်ပြသွားဘူးပေါ့နော်ဒီထုတ်တာကတော့နည်းနည်းလေးကိုခက်ကိုထုတ်လိုက်ရတယ်ပေါ့နော်ဒီမှာကျွန်တော်ပြောထားတဲ့အတိုင်းသူကဒီ attack လေးတွေနဲ့ကောင်အရန်ကြက်ထားတာဗျာဒီကောင်ကိုထုတ်တဲ့အခါမှာကျတော့ကျွန်တော်ဝက်ဦးလက်အပြားအကြီးပေါ့နော်ဆို့လားဆောက်လားပေါ့နော်အဲ့လိုတစ်ခုခုနဲ့ဒီကောင်ရိုက်ထည့်ပြီးတော့မှဒီကောင်ကလော်ထုတ်လိုက်မှပဲဒီအပူကွိုင်းကထွက်သွားတာပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ပြန်ထည့်မယ်ဆိုရင်လည်းထုံးစံအတိုင်းပဲကျွန်တော်ဒီကောင်လေးကိုကျွန်တော်ဒီကောင်လေးကိုပေါ့နော်ဒီလိုလေးပဲထည့်ပြီးတော့အဲ့ဒီကောင်တူလေးနဲ့ပေါ့နော်ခက်ဖောက်ဖွာလေးရိုက်ထည့်လိုက်ရင်ဒီကောင်ဝင်သွားလိမ့်မယ်ဗျာနော်အရင်အကျန်းကြီးတော့သွားလို့မရဘူးဒီအပူကွိုင်းကတခါထပ်ပြက်စီသွားမှကြောက်လို့ပေါ့နော်ဟုတ်ပြီဒီမှာဆိုရင်ကျွန်တော် Danny ကွိုင်းလေးကိုသူ့ရဲ့ထဲကိုဖိထည့်လိုက်ပြီးတော့ကျွန်တော်ဒီကောင်လေးရဲ့ကလော်ထားဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ပလိုက်ယာလေးနဲ့သူ့ကိုတေချာကျက်သွားအောင်ဆိုပြီးပြန်ပြီးကလော်လိုက်ပေါ့နော်ဒီမှာပယ်သွားတဲ့နေရာလေးကတော့ရှိတယ်โอเคเนาะကျွန်တော်ဒီကောင်အပူကွိုင်းကိုကောင်းမကောင်းကျွန်တော်ဒီလို tester လေးနဲ့ကျွန်တော်မီတာလေးနဲ့ဒီကောင်တိုင်းကြည့်လို့ရတယ်ဒါကောင်ကွိုင်းကောင်းတဲ့ခါကျမှမီတာတက်မှာပေါ့နော်ကွိုင်းမကောင်းရင်မီတာတက်လာမှာမဟုတ်ဘူးဒါဆိုရင်အတန်လည်းမြည်ရဒီမှာကနန်းနဲ့တက်လာရပေါ့နော်ဒါသူ့ရဲ့ own resistant tempo ကဒီလောက်ရှိတယ်အဲ့တော့ကောင်းတယ်လို့ပြောရအောင်နော်ကျွန်တော်ဒီ coin ပြတ်တဲ့ဟာတော့တိုက်တဲ့ခါကျဒီမှာဘာနံပါတ်မှတက်မှာမဟုတ်ဘူးနော်ဒီမှာသူ့ရဲ့ခလုတ်ရှိတယ်အဖွင့်ပိတ်ခလုတ်ရှိတယ်ဒီခလုတ်မှာနှစ်စားရှိတယ်ပေါ့နော်ဒီဘက်မှာတစားနှစ်စားပေါ့နော်ဒီနှစ်စားရှိတယ်ဒီခလုတ်ကလည်းဖွင့်ပိတ်လုပ်ပေးတာဟုတ်ပြီဒီမှာသူ့ကျိုးဒီကျိုးကကြတော့ကျွန်တော်ဒီမှာပလက်ဒီကနေကျွန်တော် AC 220ပလက်ထိုးလိုက်တယ်ပေါ့နော်ဒီမှာဘယ်နဲ့ညာဆိုရင်နှစ်ကျိုးခွဲပါတယ်ဘယ်နဲ့ညာနှစ်ကျိုးခွဲပါတယ်နော်နှစ်ကျိုးခွဲသွားတာမှာတစ်ဖက်ကိုဓာတ်ရိုက်ကျွေးမယ်ဒီတစ်ဖက်ကိုအပူကွိုင်းဓာတ်ရိုက်ကျွေးတယ်နောက်တစ်ဖက်ကကြတော့ဒီမှာဒီနှစ်ဆကဒါခလုတ်ကျွန်တော်ခုနပြောတဲ့ခလုတ်ကိုဘယ်တစ်ဖက်ညာတစ်ဖက်ကိုကျွန်တော်ခုနပြောတဲ့ခလုတ်ကိုနှစ်ဆကိုဒီနှစ်ခုကသွားချိတ်တယ်ပြီးတော့မှဒီတစားကကြတော့ဒါအပူကွိုင်းရဲ့နောက်တစ်ဖက်ကိုသွားချိတ်လိုက်တယ်ပေါ့နော်ဒါဆိုရင်သူ့ရဲ့အဆက်အသွယ်ကပြီးသွားပြီပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်အားလုံးနားလဲလွယ်ကူအောင်ဆိုရကျွန်တော်ပုံအကျန်လေးတစ်ချက်လောက်ဆွဲပြပေးမယ်ဟုတ်ပြီကျွန်တော်ဒီမှာသူ့ရဲ့ဂျိုးဆက်တယ်ကိုကျွန်တော်နည်းနည်းလေးပုံချမ်းလေးဆွဲပြပေးမယ်နော်အားလုံးလည်းနားလဲသွားအောင်ဆိုပြီးတော့ဗောနော်ဟုတ်ပြီသူ့မှာကျွန်တော်အဓိကကျွန်တော်အပူကွိုင်းဖြစ်တယ်ဗောနော်ကျွန်တော်အပူကွိုင်းကိုဒီအနီလေးနဲ့ဆွဲပြလိုက်မယ်ကျွန်တော်ခုနအတိုင်းပဲဒီလိုအဝိုင်းလေးပဲဆွဲပြလိုက်မယ်ကားငယ်ပုံလေးဗောနော်ဒီမှာသူ့မှာငုံလေးနှစ်ငုံရှိတယ်ဗောနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီဘက်မှာဒီအပူကွိုင်းရဲ့တစ်ဖက်ကိုဒီဘက်က AC 220ဗောနော်ဒီဘက်မှာကျွန်တော်ဒါ AC 20ပို့ပေါ့နော်ဒီမှာပလက်ပေါက်တော့ထုတ်လိုက်တဲ့အခါကနေပြီးတော့ကျွန်တော်ဒီမှာမီချိုးနှစ်ချိုးရှိမယ်ဒီမီချိုးနှစ်ချိုးရှိတယ်မီချိုးနှစ်ချိုးမှာကျွန်တော်ကတချိုးကိုတရက်ဒီအပူကွိုင်းနဲ့တရက်ချိတ်လိုက်တယ်ပေါ့နော်ဒီမှာတချိုးကိုကျွန်တော်တို့အပူကွိုင်းနဲ့တရက်ချိတ်လိုက်တယ်နောက်တချိုးချားတဲ့မှာကျွန်တော်တို့ကဒီမှာခလုတ်ရှိရပေါ့နော်ဒီမှာခလုတ်ကျွန်တော်ခုနပြောတဲ့ဒီလက်အဖွင့်ပိတ်လှုပ်လို့ရတဲ့ခလုတ်ပေါ့နော်ဒီခလုတ်ကဒီလိုမျိုးရှိတယ်ဒီခလုတ်ကသူ့မှာ6နှစ်ချောင်းရှိတယ်เนาะကျွန်တော်ခုနဒီမှာဒီခလုတ်က6နှစ်ချောင်းရှိတယ်ဒီမှာကျွန်တော်ပြောထားသလိုဒီမှာတစ်ချောင်းဒီမှာတစ်ချောင်းပေါ့เนาะအဲ့တော့ဒီနှစ်ချောင်းမှာဒါက
လှည့်လို့ရတဲ့ခလုတ်ပေါ့နော်အဖွင့်ပိတ်ခလုတ်ကဒီမှာဘယ်တစ်ခုညာတစ်ခုကိုကျွန်တော်ဒါပါဝါသွားပြီးကျွေးလိုက်တယ်သွားကျွေးလိုက်တယ်ပေါ့နော်ပြီးတော့ကျွန်တော်ဟိုကမီလုံးလေးတစ်လုံးရှိတယ်ပေါ့နော်မီလုံးလေးတစ်လုံးကြာရားထဲမှာသူကကျိုးလေးနဲ့လောက်ထားတာမီလုံးတစ်လုံးကြာပေါ့နော်ကျွန်တော်ဒီအပူကွာရဲ့ဘယ်တစ်ခုညာတစ်ခုမှာဒီလိုလေးကျိုးလေးနဲ့ဒီမှာဆင်ပြီးတော့မီလုံးလေးထားတာဒီကောင်က LED ပေါ့နော်ကျွန်တော်ဒီမှာ LED မီလုံးလေးထားတာပေါ့နော်ဒါသူ့ရဲ့ connection အကုန်လုံးကဒီလောက်ပဲဘာမှခက်ခဲဘူးပေါ့နော် connection အကုန်လုံးကဒီလောက်ပဲဒါဆိုရင်ကျွန်တော်ဆင်လို့ရပြီပေါ့နော်အဲ့တော့ကျွန်တော်ဘယ်လိုပုံစံလဲဆိုတော့ဒီဘက်ကနေ AC 220 plug လာထိုးလိုက်မယ်ပေါ့နော် plug လာထိုးလိုက်တယ် plug လာထိုးလိုက်ပြီးတော့ကျွန်တော် plug ထိုးချင်းတော့ဒီကောင်ကအပူကွိုင်းအလုံးမလုပ်ဘူးဒီ media လေးမှာမဟုတ်ဘူးပေါ့နော်ကျွန်တော်ဒီမှာကျွန်တော်ဒီ switch လေးပေါ့နော်ဒီကောင်လေးကိုတွားပြီးတော့လှည့်လိုက်တယ်ပေါ့နော် on ဖြစ်အောင်ကျွန်တော်တွားပြီးတော့လှည့်ပလိုက်တယ်အပူချင်းတစ်ခုရအောင်လှည့်ပလိုက်တဲ့ခါကျရင်ဒီမီလုံးကလည်းလင်းမယ်ဒီအပူကွိုင်းလည်းပူပါမယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကရိုးရှင်းရှင်းလေးပေါ့နော်ဒီကောင်လေးကဘာမှမခက်ခဲဘူးပေါ့နော်သူ့ရဲ့ဒီကျိုးဆက်တဲ့ပုံကရိုးရှင်းရှင်းလေးပဲပေါ့နော်ဒီတိုင်းဆက်တဲ့သွားတာဒီတိုင်းလေးဒီပုံလေးကိုကြည့်ပြီးတော့ကျွန်တော်ကျိုးဘယ်လိုဆင်ရမလဲဆိုတာကိုဟိုတစ်ချက်လောက်ကြည့်တဲ့ခါကျရင်နားလည်သဘောပေါက်အောင်ပါနော်โอเคအဲ့တော့ကျွန်တော်ဒီကြော်ဆွဲပြတဲ့ဒီပုံကျိုးဆက်တဲ့လေးကိုအားလုံးနားလည်ကြမယ်လို့ကျွန်တော်ထင်တယ်ပေါ့နော်အဲ့ဒါကျွန်တော်တွားပြီးတော့ဒီကောင်ကျိုးတက်လိုက်ကြမယ်ပေါ့နော်ကျွန်တော်တို့သူ့ရဲ့ဒီ body ထဲမှာမစင်ပြတော့ဘူးပေါ့နော်ဒီမှာသူ့ရဲ့ဒီ body ကိုမစင်ပြတော့ဘူးဒီ body ကိုစင်ပြတဲ့ခါကျနည်းနည်းရှုပ်သွားမှာเนาะအဲ့တော့ကျွန်တော်ဒီမှာသူ့ရဲ့ဒါကကျတော့ AC အဝင်ပလက်ကဒီမှာအပေါက်ကဒီမှာရှိရယ်ပေါ့နော်ပြီးတော့သူ့ရဲ့ on off clock လေးတွေကကျတော့ဒီဘက်မှာရှိရယ် on off clock လေးတွေကကျတော့ဒီမှာရှိရယ်ပေါ့နော်ဒီမှာသူ့ရဲ့ဒီအဖုံးလေးနဲ့သူလာပြီးတော့ on off clock ကဒီမှာပေါ့နော်ဒီလိုထည့်ပေးရတာဟုတ်ပြီအဲ့တော့ကျွန်တော်ဒီ body မှာဒီ body ထဲဆင်လိုက်တဲ့ခါကျပြလို့မရမှာဆိုလို့ပေါ့နော် body ထဲမဆင်ဘူးအပြင်မှာကျွန်တော်ဒီတိုင်းပဲဆင်ပြပေးမယ်ပေါ့နော်သူပြင်မှာကျွန်တော်ဆင်ပြပေးမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီခေါင်းကျွန်တော်ခုနပြောတဲ့အတိုင်းပဲကျွန်တော်ဒီမှာသဆင့်ချင်းဆင်တော့ပြီပေါ့နော် AC 220အရင်ဆင်မယ်ပေါ့ဒါ AC 220ကထိုးထားတဲ့ကြိုးပေါ့နော် AC 220ထိုးထားတဲ့ကြိုးမှာကျွန်တော်ဒီမှာဒီကောင်ဒီမှာပေါ့နော်ဒီအတူလေးတကြိုးရှိတယ်ဒီအတူလေးတကြိုးကိုကျွန်တော်ဒီမှာတိုင်းရိုက်သွားကျွေးလိုက်မယ်တိုးလေးတိုင်းတော့ကြည့်လိုက်တယ်ပေါ့ပြီးတော့ဒီတစ်ဖက်ကကျွန်တော်ဒီတစ်ဖက်ကဒီမှာသွားချိတ်လိုက်တဲ့အခါကျရင်ဒါကဓာတ်ရိုက်ကြီးဖြစ်နေမှာเนาะကျွန်တော်အဖွင့်ပိတ်ခလုံးမရှိတဲ့သဘောဖြစ်နေမယ်ဓာတ်ရိုက်လို့တော့အဆင်မပြေဘူးအဲ့တော့ဒီမှာဒီတစ်ဖက်ဘယ်တစ်ဖက်ကိုကြာတော့ကျွန်တော်ဒီဘက်မှာဒီခလုံးရဲ့ဒီတစားကိုသွားပြီးချိတ်လိုက်ပေါ့เนาะဒီဘက်ဒီမှာတော့ကျွန်တော်ပလက်အဝင်ရဲ့ဒီဘယ်တချိုးကကျွန်တော်ဒီဘက်မှာခလုံးကိုသွားချိတ်လိုက်တယ်ဟုတ်ပြီကျွန်တော်ဟိုဘက်မှာကြံတဲ့နှစ်ကြိုးရှိတယ်ဒီမှာနှစ်ပေါက်ရှိသေးတယ်ပေါ့เนาะမှာကျန်တဲ့နှစ်ပေါက်ရှိသေးတယ်ဒီဘက်မှာတစ်ပေါက်ဟိုမှာတစ်ပေါက်ပေါ့နော်အဲ့ဒီမှာကျွန်တော်ကဒီတစ်ပေါက်ကိုဒီမှာလာထည့်လဲရတယ်ပေါ့နော်ဒီနှစ်ခုအတူတူပဲဒီတစ်ပေါက်ဒီမှာလာထည့်လဲရတယ်ဒီတစ်ပေါက်ဒီမှာလာထည့်လဲရတယ်ပေါ့နော်ဒါကကျွန်တော်တို့ဒီအိုးအထိုင်မှာသွားဆင်တဲ့ခါကျရင်နီးတာဝေးတာနဲ့ပတ်သက်ပြီးသွားတာပေါ့နော်သူဟာ original ဘယ်လိုဆင်ထားလဲဆိုတော့ဒီကောင်လေးကိုဒီမှာလာထည့်လိုက်တာပေါ့နော်ဒီကောင်လေးဒီမှာလာထည့်လိုက်တယ်ဒီကောင်လေးကိုကျွန်တော်ဒီမှာလာတက်လိုက်တယ်လာတက်ပြီးတော့မှကျွန်တော်ဒီတကြိုးပေါ့နော်ဒီတကြိုးမှာကျွန်တော်နောက်ဆုံးပေါ့နော်ဒါနောက်ဆုံးကျန်တဲ့တကြိုးကဒီမှာတွားပြီးတော့ဒီခလုတ်ကတစ်ဖက်မှာတွားပြီးဆင်ပေးလိုက်တယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအဆက်တွေပြီးသွားပြီပေါ့နော်အဲ့တော့ကျွန်တော် AC မကျွေးခင်ကျွန်တော်တို့ကဒီကောင်ကိုအဆက်တွေမှန်မှန်ဆိုပြီးတော့တိုင်းလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကိုတွားပြီးတော့တိုင်းကြည့်မယ်ပေါ့နော်ကျွန်တော်ဒီကောင်ကိုဆင်ပြီးသွားတဲ့ခါကျတော့ကျိုးအဆက်တွေမှန်လားမမှန်လားကျွန်တော်တစ်ချက်တိုင်းကြည့်မယ်တိုင်းမို့ကျွန်တော်တိုင်းမို့တက်ဆိုကျွန်တော်ဒီ cloud လေးကိုတစ်ချက်ပိတ်ထားပြီပေါ့နော်ဒီ cloud လေးပိတ်ထားတဲ့အချိန်မှာကျွန်တော်တစ်ချက်သွားတိုင်းမယ်ဘာဟုတ်တိုင်းမှာလဲဆိုတော့ကျွန်တော်ဒီမှာ AC ပလက်ထိုးမဲ့နှစ်ဆပေါ့နော်အဲ့ကောင်သွားတိုင်းကြည့်မယ်အခါကျဒီကောင်အဆက်တွေရှိမနေရဘူးเนาะအဆက်တွေရှိနေကျွန်တော်ဆင်ထားတဲ့တခုမှားနေပြီပေါ့เนาะ short ဖြစ်နေပြီအဲ့တော့ပြန်စစ်မယ်ပေါ့เนาะ okay ဒါဆိုရင်ကျွန်တော်မှန်တယ်ပေါ့เนาะအဆက်တွေမှန်တဲ့အတွက်ကိုအတန်လည်းမမြည်ဘူးဘာကနန်းမှလည်းမတက်ဘူးเนาะအဲ့တော့ကျွန်တော်ဒီကောင်ကိုဖွင့်လိုက်မယ်ဒါဆိုရင်ခလုတ်ဖွင့်ထားတဲ့အခြေအနေမှာကျွန်တော်မီတာတက်တယ်ပေါ့เนาะအဲ့တော့ကျွန်တော်ပြောတဲ့သဘောတရားကခလုတ်ကိုဒီကောင်တိုင်းကြည့်တဲ့ခါကျရင်ပေါ့နော်ခလုတ်ဖွင့်မှဒါလည်းမီတာတက်မယ်ခလုတ်ပိတ်ထားရင်မီတာတက်စရာမရှိဘူးပေါ့နော်အဲ့တော့ခလုတ်ပိတ်ထားလဲကျွန်တော်မီတာတက်နေတယ်ဆိုရင်ကျွန်တော်အဆက်တွေကဒါ short ဖြစ်နေပြီတခုခုမှားနေပြီပေါ့နော်အခါကျရင်ကျွန်တော် AC ပလက်ထိုးပြီးတော့မဆန်းကြည့်ပါနဲ့ပေါ့နော်ဒါဆိုရင်ကျွန်တော်ခလုတ်ပိတ်ထားတယ်ခလုတ်ပိတ်ထားတဲ့အချိန်ဒီမှာဆိုရင်ဒါလုံးဝမတက်ရအောင်เนาะ okay ဒါဆိုရင်ကျွန်တော်ဒါကိုကျွန်တော် AC 220ထိုးပြီးတော့ဆန်းကြည့်လို့ရပြီပေါ့နော်okay ဒါကျွန်တော် AC 220ထိုးပြီးတော့တစ်ချက်လောက်ဆန်းပြပေးမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီမှာ AC ပလက်တက်ထားပဲเนาะကျွန်တော်ဒီပေါင်းသွားထိုးလိုက်မယ်ကျွန်တော်ဒီမှာခလုတ်ကိုပိတ်ထားလိုက်အောင်ပါ
Okay ခလုတ်ပေးထားလိုက်မယ်ဒီမှာသူ့ရဲ့မီလုံးလေးရှိတယ်ပေါ့နော်ဒီမီလုံးလေးကကျွန်တော်တို့ဟိုဖွင့်လိုက်တဲ့ခါကျရင်လင်းလာမယ်ပေါ့နော် Okay အဲ့တော့ကျွန်တော်တို့ AC 220ကိုတွားပြီးတက်လိုက်ကြည့်မယ် Okay ဒါ220တက်ပြီးသွားပြီ220တက်ပြီးတော့ခါကျရင်ကျွန်တော်ဒီမှာဒါလေးကိုလှည့်လိုက်မယ်မီလုံးလေးလင်းလာတွေ့ရနော်ပြန်ပိတ်လိုက်မယ် Okay ဒါဆိုရင်ရပြီပေါ့နော်ဒီမှာအပူကွာရင်လည်းပူသွားပြီဒါဆိုရင်ကျွန်တော်တို့စင်တာအောင်မြင်သွားပြီပေါ့နော် Okay အဲ့တော့ကျွန်တော်ဒီနေ့လုပ်ပြတာက AC 220ကိုစင်တာဖြစ်တဲ့အတွက်ပေါ့နော်တစ်ချက်လောက်အထူး review ကိုကျွန်တော်မှာကြားလုပ်ပါတယ်ကျွန်တော်ဒီကောင်လေးအဆက်အသွယ်တွေမသေးချာသေးတဲ့အခါကျရင်ကျွန်တော်တို့သွားပြီးတော့ AC 220ကိုကျွေးပြီးတော့မဆန်းကြည့်ဖို့တော့ကျွန်တော်အကြံပေးလို့ရပေါ့နော်အဲကြောင့်ကျွန်တော် connection တွေကိုသေချာမှန်အောင်တက်မယ်မှန်သွားပြီဆိုမှကျွန်တော်220ကိုကျွေးပြီးတော့တစ်ဆင့်ချင်းပေါ့နော်ဆန်းသွားပါတော့အခုလိုမျိုးပဲဟုတ်ပြီဒါဆိုကျွန်တော်ဒီကောင်ကိုပြန်ဖြုတ်လိုက်တော့မယ်ပြန်ဖြုတ်ပြီးတော့ကျွန်တော်ဟို body ရဲ့ကိုထည့်ပြီးတော့ဆင်လိုက်မယ်အဲ့တော့ body ရဲ့ကိုဆင်တဲ့ကောင်ကကျွန်တော်အသေးစိတ်မပြတော့ဘူးပေါ့နော် body ရဲ့ဆင်ပြီးတော့မှပဲကျွန်တော်ဒီကောင်ကိုပြန်လာပြီးတော့လုပ်ပြပေးမယ် Okay ဟုတ်ပြီဒီမှာဆိုရင်ဒါကျွန်တော်ဒီထဲအိုးလေးကိုတက်ဆင်လို့ပြီးသွားပြီပေါ့နော်ကျွန်တော်ဒီမှာဆန်းပြပေးမယ်ဒီမှာသူရဲ့ခလုတ်ရှိရပေါ့နော်ခလုတ်နဲ့ဒီမှာမီးရှိရဒီမှာပလက်ပေါက်ကျွန်တော်ဒါ AC 220ပလက်ပေါက်တက်ထားပြီးသွားပြီပေါ့နော်Okay ဒါဆိုကျွန်တော်ဒီကောင်လေးကိုလှည့်ပြပေးမယ်ဒီနားလေးမှာပေါ့မီးတင်းသွားတယ်တွေ့တယ်မလားဒီကောင်လှည့်တဲ့ခါကျရင် Okay မီးလင်းသွားတယ်ပိတ်တယ်မီးလင်းတယ်ပိတ်တယ်ဒါဆိုရင်ကျွန်တော်အဆင်ပြေသွားပြီပေါ့နော်ကျွန်တော်ဒဲနီအိုးလေးတစ်လုံး Okay ဒါဆိုရင်ကျွန်တော်ဒီဒဲနီအိုးလေးတစ်လုံးကိုပြန်ပြီးအသုံးပြုလို့ရပါပြီပေါ့နော်မတော့ကန်ကြီးပူနေပြီဟုတ်ပြီ Okay ဒါဆိုကျွန်တော်ပလက်ပြန်ဖြုတ်လိုက်မယ်ဟုတ်ပြီပေါ့နော်အဲကြောဒီနေ့မှာကျတော့ကျွန်တော်ဒီဒန်နီအိုလေးတစ်လုံးပေါ့နော်အစားအစုံဟိုပြန်ပြီးတော့ပြင်ဆင်ပြသွားတာပေါ့နော်အဓိကကတော့ကျွန်တော်အပူကွိုင်းပြတ်သွားတဲ့ခါကျအပူကွိုင်းလဲပြီးတော့ဒီဒန်နီအိုပြန်အသုံးပြုနေပေါ့နော်ဒီနေ့ဗီဒီယိုလေးကိုကြည့်ရှုပြီးတော့လည်းကျွန်တော်ဒီလိုမျိုးပေါ့နော်မိမိအိမ်မှာရှိတဲ့လက်စစ်ပစ္စည်းကိုမိမိအိမ်မှာရှိတဲ့ဒန်နီအိုပြတ်သွားတဲ့အခါကျရင်အားလုံးလည်းပြင်ဆင်တက်သွားမယ်လို့ကျွန်တော်မျှော်လင့်နေဒန်နီအိုပြင်တဲ့ဆရာတဆူတော့ကျွန်တော်ဖြစ်သွားမယ်လို့ကျွန်တော်မျှော်လင့်နေပေါ့နော်ဟုတ်ပြီကျွန်တော်ထပ်ပြီးသတိပေးချင်တာကကျွန်တော်လာမဲ့ဒီတနင်္ဂနွေနေ့9 ည 9 နာရီမှာကျွန်တော်2နေ့ပြည့် live season လေးရှိပါတယ်ကစားမဲ့ season လေးလည်းရှိလို့တစ်ချက်လောက်အားကြည့်ရှုဖို့ကျွန်တော်ဖိတ်ခေါ်ရပါတယ်တခြားလူတွေကိုလည်းပေါ့နော်ကျွန်တော်ဒီအကြောင်းအရာလေးကိုချက်ထပ်သင်ပြီးတော့ share ပြီးတော့ကျွန်တော်ရဲ့ like လေးကိုခေါ်လာဖို့ကျွန်တော်တောင်းဆိုပါတယ်ဗျ Okay အဲဆိုရင်ကျွန်တော်ဒီ video လေးဒီမှာရှင်းထားလိုက်မယ်နောက်လာမယ့် video မှာပြန်တွေ့ကြတာပါဗျတတာ